ဒါရုံးနဲ့ထက်သွင်းထားတဲ့စားသုံးစီတွေကြောင့်ပြည်တွင်းစီဆက်90ရာခိုင်နှုန်းလောက်လေပတ်မှုရဆိုင်နေရတယ်လို့မြန်မာနိုင်ငံစီဆက်မှန်ရှင်များတင်ဥက္ကဋ္ဌဦးခင်စိုးကပြောပါရယ်။ကျမရေးနဲ့လည်းမညီညွတ်ပဲမြေပဲစီနဲ့နန်းစီနဲ့စားတဲ့ဒါရုံးအနှံတူတွေထက်သွင်းထားတဲ့စားသုံးစီဖိတ်မကတ်ကိုမြန်မာနိုင်ငံအတွင်းမှာလုံးဝပပျောက်သွားစေချင်တယ်လို့လည်းဦးခင်စိုးကပြောကြားခဲ့တာပါ။ဒီကိစ
ဒီပဲဒီနဲ့နန်းစီခုခုနဲ့စောင်းစီနဲ့ရောပြီးရောင်းတာ15ရာခိုင်နှုန်းတော့ပဲရှိတော့တယ်။ကျန်တဲ့80ရာခိုင်နှုန်းကအဲ့ဖိတ်မက်ကထဲမှာမျောသွားပြီ။ဖုံးလောက်ခံရပြီ။အဲ့ဒါကိုကျွန်တော်ကမဖြစ်စေချင်ဘူး။ဒီလိုတင်ပြတောင်းဆိုရမှာလဲဒုတိယသမ္မတအနေနဲ့ဓာတ်ရုပ်အနက်ထည့်သွင်းထားတဲ့စားသုံးစီတွေနဲ့ပတ်သက်ပြီးဝက်ရှော့ပြုလုပ်ဖို့ပြောကြပေမဲ့ယခုအချိန်ထိပြုလုပ်ရမယ့်အချိန်နဲ့နေရာကိုအကြောင်းမပြန်သေးဘူးလို့သိရပါတယ်။ဓာတ်ရုပ်အနက်ထည့်သွင်းထားတဲ့စားသုံးစီဖိတ်မက်ကဟာ2012ခုနှစ်နောက်ပိုင်းကစတင်ပေါ်ပေါက်လာတာဖြစ်ပြီးလက်ရှိမှာတော့ဈေးကွက်အတွင်းကျကျပြန့်ပြန့်ဝင်ရောက်နေပြီဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ဓာတ်ရုပ်အနက်ပေးထားတဲ့စားသုံးစီတွေကိုအေးအေးယူနိုင်ဖို့တိကျတဲ့လမ်းညွှန်ချက်တွေနဲ့အေးအေးယူမှုတွေလည်းမရှိသေးဘူးလို့ဆိုပါတယ်။